ပြည်တွင်းနဲ့နိုင်ငံသားတွေဟာရန်ကုန်စတော့အချိန်မှာရှယ်ယာတွေကိုအကန့်အသတ်မရှိဝယ်ယူနိုင်တော့မဲ့တဲ့င်းကိုတော့ပြည်ဖြိုးကြော့ကပြပုတ်ထားပါတယ်ရှင်။ဩဂတ်စ်လမှာစတင်ကျင်းသုံးမဲ့2019ကုမ္ပဏီအဥပဒေအရပြည်တွင်းကအများပိုင်ကုမ္ပဏီတွေဟာနိုင်ငံသားသားရှယ်ယာရှင်တွေကိုရှယ်ယာရောင်းချခွင့်ပေးအပ်တော့မှာပါ။နိုင်ငံသားဝေချေးစည်းကွက်ဥပဒေမှာပြဋ္ဌာန်းထားတဲ့ဥပဒေအရသတ်မှတ်ထားတဲ့ဗီဇာနေထိုင်ခွင့်ဆိုင်ရာချက်လက်တွေပြည်တွင်းမှာလာရောက်နေထိုင်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့နိုင်ငံကအဖွဲ့အစည်းတွေဟာရန်ကုန်စတော့အချိန်မှာဝင်ရောက်လုပ်ကင်နိုင်မှာပါစတော့အချိန်မှာရောင်းချနေတဲ့စီးရင်ဝင်အများပိုင်းကုမ္ပဏီတွေကလည်းကုမ္ပဏီရဲ့ဒါရိုက်တာတွေရဲ့သဘောတူညီချက်နဲ့နိုင်ငံခြားသားဝယ်ယူခွင့်ကိုစိတ်ကြိုက်တက်မှတ်နိုင်တယ်လို့ကော်မရှင်ကဆိုပါတယ်ပြည်တွင်းမှာရှိတဲ့ resident foreigner ရော non resident foreigner ပြည်ပရောအကုန်လုံးဖွင့်လိုက်မယ်ဆိုလို့ရှိရင်တော့အမတန်တပြိုင်တည်းလို့ရင်ဟိုအမတန်သူတို့ဂယုဆိုက်ရမယ်အရန်ကြက်ပြန့်တဲ့အခြေအနေဖြစ်နေပါတယ်ဒါကြောင့် criteria မှာဘာကိုစပြီးတော့ရင်ခွင့်ပြုဖို့စဉ်းစားထားတယ်ဆိုလို့ notification တော့မထုတ်ပါသေးဘူး under the process ပဲရှိသေးတယ်เนาะအဲ့တော့ resident foreigner resident foreigner ပြည်တွင်းနေနိုင်ငံသားပါเนาะငွေကြေးစီမံခံခွင့်မှုဥပဒေပြင်ဆင်တဲ့ဥပဒေမှာသူကအဲ့ဒီမှာပြည်တွင်းနေနိုင်ငံသားဆိုတာပါတယ်အဲ့ဒီမှာပြည်တွင်းနေနိုင်ငံသားဆိုလဲအနည်းဆုံးဟို183ရက်အနည်းဆုံးနေရမယ်ဆိုတဲ့အချက်ကုမ္ပဏီဆိုလို့ရှိရင်လဲဟလာပြည်တွင်းမှာဒီသက်ဥပဒေနဲ့ဖွင့်ထားရမယ်ဆိုတဲ့အချက်အဲ့ဒီဥပဒေမှာဒီသက်ဒီမှာလွတ်တော်အတည်ပြုပြီးတော့ဖြတ်ထားတဲ့ဒီဥပဒေတရက်ထဲကဟလာ foreign exchange management law amendment law ရဲ့ definition မှာပါတယ်ခွက်နိုင်ငံသားတွေကိုရှယ်ယာထုတ်ရောင်းချဖို့အတွက်ကုမ္ပဏီဥပဒေစတင်ကျင့်သုံးတဲ့6လအတွင်းမှာအကောင့်ထဲပေါ်သွားမယ်လို့ဆိုပါတယ်ရန်ကုန်စတော့ exchange မှာပြည်တွင်းမှာတည်တောင်ထားတဲ့နိုင်ငံသားပိုင်အများပိုင်ကုမ္ပဏီတွေလည်းစီးရင်ဝင်ကုမ္ပဏီဖြစ်ခဲ့ရင်ရှယ်ယာရောင်းချခွင့်ရှိတယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများဆိုင်ရာညွှန်ကြားမှုဦးစီးဌာနကဆိုပါတယ်။အချင်းဥပဒေရအဲ့ဒီကုန်တက်ရောင်းခွင့်တင်ရောင်းခွင့်ပေါ့နော်။လက်ခံပြီဆိုရင်သူက stock exchange အတိအကျဥပဒေရှိတယ်။ဒါကကုမ္ပဏီဥပဒေရကုမ္ပဏီထောင်တာ။ဥပမာ stock exchange ဥပဒေရသူကဘောင်းဝင်တယ်။သူတို့လက်ခံတယ်ဆိုရင်ဘာမှဟိုကန့်ကွက်စရာမရှိဘူး။နိုင်ငံတကာမှာနိုင်ငံသားပိုင်နဲ့နိုင်ငံခြားသားပိုင်ရှယ်ယာဆိုပြီးအမျိုးအစားခွဲခြားပြီးတော့အချင်းတွေကရောင်းချပေးပေမဲ့ရန်ကုန် stock exchange မှာတော့လက်ရှိရှယ်ယာအစုကိုပဲအမျိုးအစားမခွဲပဲနိုင်ငံခြားသားတွေကိုရောင်းချပေးမှာပါနိုင်ငံတကာလုပ်ငန်းရှင်တွေကရန်ကုန်စတော့အချင်းကိုစောင့်ကြည့်လေ့လာမှုတွေရှိနေတယ်လို့ပညာရှင်တွေကဆိုပါတယ်ကျွန်တော်ပြည့်ဖြူကြော်ပါခင်ဗျာ